ချိန်ထိဆိုလို့ရှိရင်နှစ်ပေါင်းမနည်းပါဘူး1900ကျွန်တော်တို့က60ပတ်ဝန်းကျင်လောက်က59 60လောက်ကဒါဆောက်ခဲ့တဲ့ကြောင်းဒါပေမဲ့ကျွန်တော်တို့ဒီနေရာရောက်အောင်ရွှေ့ခဲ့တာအဆင့်ဆင့်ပေါင်းပါဆိုလို့ရှိရင်မြေကြီးကြံကြောင်းရွှေ့ခဲ့တဲ့အပေါင်းပါဆို5ချိန်မှာရှိပါဟုတ်ကဲ့ကျွန်တော်တို့ဒီကြောင်းကြီးဟာဆိုရင်အခုလက်ရှိဆရာတို့ရောက်နေတဲ့အခြေအနေနဲ့ကြည့်မယ်ဆိုရင်ကိုပဲကျောင်းကအောက်ခြေတွေအများကြီးလွတ်တဲ့တိုင်တွေများနေပါပြီကျောင်းရဲ့အပေါ်ကဥစားတွေဆိုရင်လည်းဟလာအနည်းအမြင့်နေနဲ့အောက်ကကပန်းရင်းမမှာစားအန်ရယ်တွေပြုတ်ကြနိုင်တဲ့အန်ရယ်တွေဖြစ်နေတဲ့အတွက်ကလေးတွေအတွက်ကျောင်းသားအင်အားနဲ့နှိုင်းစင်တိမယ်ဆိုရင်အင်မတန်မှအန်ရယ်မြင်ရှိတယ်လို့ကျွန်တော်တို့မြင်ထားရတဲ့အတွက်အခုလို့ကျွန်တော်တို့ပြောပြခြင်းဖြစ်ပါတယ်ဒီကျောင်းဆောင်တွေပြုမြင်ဆောက်ရုံကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်အုပ်ချုပ်ရေးမှူးရောက်ခဲ့တဲ့တော့ကျွန်တော်မြို့နယ်အုပ်ချုပ်ရေးမှူးဆိုတင်ခဲ့ဘူးပါတယ်ကျောင်းဆောင်ပြုမြင်မှုကိစ္စတွေအဲမှာမြို့နယ်အုပ်ချုပ်မှူးကလည်းသူကတင်ပေးမယ်တင်ပေးတယ်တော့ပြောတယ်ပေါ့နော်အခုချိန်ကြီးတော့ဒီစင်မှုဘာမှကြမလာလေ။အဲ့အစင်းစင်ပြောင်းလဲလာခဲ့တဲ့ရွာဖြစ်တော့မြေကဘာတွေထဲလည်းအကုန်လုံးကိုင်းနေပါတယ်ရွာမှအစပါသွားတော့လူလူကဆင်းရတော့ဒီကျောင်းကြီးကိုပဲထပ်ပြီးတော့ကျွန်တော်တို့ဆက်တက်ဆက်တက်ရွှေ့လာတာကျောင်းလည်းအတက်ထပ်မမောမနိုင်ဘူး။ဒီတိုင်းပဲဆောက်ခဲ့ရဖြစ်တယ်လို့ဆိုတော့အခုလက်ရှိအခြေအနေကမြင်တဲ့အတိုင်းပဲကျွန်တော်တို့ကတတော်ကိုပဲအောက်ခြေကပြတ်တဲ့တိုင်ကပြတ်ပြီးတော့အပေါ်မှာကပန်းနေပြင်းနေရလဲဆွေးကုန်ပြီကျွန်တော်တို့ကြံခင်းပြင်နေပါလေအကုန်လုံးဒါတောင်ဒါထပ်မွန်းမှန်ထားသေးတာနေပြည့်အောင်လေအဲ့လိုလုပ်ခဲ့ရတာပါအဲ့ဒါတော့ကျွန်တော်ကျောင်းရဲ့ဘာနာရေးမှုလုပ်တဲ့တန်းတန်းအရာလဲကျွန်တော်ကအခုမှတစ်နှစ်ခွဲလောက်ရှိသေးတာဆိုတော့ခင်ချင်းတော့ကျွန်တော်ပါဝင်မှုမရှိတဲ့အတွက်ပြီးခဲ့တဲ့နှစ်တွေတော့မတူဘူးเนาะကျွန်တော်ကျောင်းဆရာတွေနဲ့ဆွေးနွေးကြတော့ခုနှစ်ကြိမ်လောက်တူလို့ဒီကျောင်းဆရာမှလိုင်းရနေပြီးတော့ကျောင်းအောင်တဲ့အနေထားနေတင်းနေပေါ့เนาะယခုချိန်ကြီးတော့ဘာမှအဆိုးရသော်လည်းကောအနောက်သက်ဆိုင်ရာပါတီတစ်ခုနေရတော့လည်းကောဘယ်သူမှကိုဒီကြောင်းနဲ့ပတ်သက်လို့ကုညီပံဖို့ပေးတာမရှိသေးပါဘူးကျွန်တော်ပြောချင်တာကတော့ကျွန်တော်တို့ဒီ6ချွန်းချင်းရွာကြီးဒီထက်တန်းကြောင်းကြီးပွင့်ထားပြီးတော့ဒီကြောင်းဆောင်ကြီးရဲ့ရုံရုံပြည့်စုံနေတာကိုခက်တဲ့တွေ့ဆရာဆရာမတွေတင်ပြထားတယ်အရင်ကတင်ပြတော့ဒီကြောင်းဆောင်မှာနိုင်ငံတော်ဆိုးရအနေနဲ့ပြုရင်ပြောင်းရင်ပေးတာလည်းမရှိဘူးကုညီပံမှုတွေလည်းမရှိတဲ့တွေ့ဒါကျွန်တော်တို့ကြောင်းကျိုးဆောင်ဖွဲ့ရနေပြီးတော့ဖြစ်စေချင်တာကတော့ပြည်တော်စုဆိုးရစီကိုဒါတင်ပြပေးစေချင်တဲ့ဆန္ဒပေါ့နော်ဒီကျွန်တော်တို့ကြောင်းကြီးရွာကြီးဒီကြောင်းကြီးတွေကိုကကိတူငယ်များအန်ရကိစ္စဆိုပါပြန်တင်ပြနိုင်ရတဲ့ဒီကြောင်းဆောင်တွေကိုတတ်နိုင်တဲ့အနေထားနဲ့ပြန်ရပြုပြင်ပေးနိုင်ဖို့ဒါကြောင်းတောင်းဆိုခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တင်ပြချင်တာတော့ဒီဥစ္စာလေးကိုလေဖွဲ့စီရပြကျွန်တော်တတ်နိုင်တဲ့နိုင်ငံတော်အစိုးရဖြစ်ဖြစ်ကျွန်တော်တို့ပြုပြင်ပေးနိုင်တယ်ကျွန်တော်တို့အဖို့ကအင်မတန်အန်ရကြောင်းသားတွေကင်းပါတယ်ကင်းအန်ရကင်းတော်ပါလိမ့်မယ်ရှိလာမယ့်နှစ်တက်ဖို့ကိုပဲကျွန်တော်တို့မြင်တဲ့အတိုင်းပဲကျောင်းတော်ပြည့်စည်နေတာဆိုလို့ရှိရင်အင်မတန်ဆိုးရွားနေပါပြီကျွန်တော်တို့လည်းပဲတင်ပြနေပါ